ယောမန်ချက်စတာစီးတီးရဲ့ပေါ်ဖော်မန့်ကိုကြည့်ပြီးတော့ဒီနေ့ရာသီဟာသူတို့အတွက်ဖြစ်ပြီလားတစ်ဖက်ကတက်လာမဲ့အသင်းတွေမှာရောစီးတီးကိုရောတားဆီးနိုင်ဖို့အခွင့်အရေးရှိလားဘယ်လိုမြင်ကြလဲကိုယ့်ရဲ့မြင်လေးတွေကို